Alome Mingala Bakamia, Goreon Chanagani Bianlecho Sulai Bare, Dinimaro Banluraka, Payabo Banao Lurayamale, Naola Dona Surago, the Chamati de Ru and Dramia with Pichimare, the Gero Payamanka Lurakama, the Chati Dine Chenakushi Bare, Namantica Ban Bajankaya Dele, Namanica Ban Openao Tatin Dele. Namati appeared Bagaro, Goramanus of Yashin, Sedon John Kanakuri died from Matrindo no Musinga, Shawayanima Yashin Lumia, Piahutiana Lajapare, Kinga Leban Langa Lejana John, Chidi Chip or Tweta, Pon Lily Bijan Konjabare, the Churiga, Chin and Tononisuro, Piashin the Rindo Yakanakuri died of the Kulo, and Nanta Duka Makong, Nanso Komare, Tago the Ridimi and Niroche Anadane, a Chayan Shinuriga. ဖျားရှင်နဲ့တရားနာပရိသတ်တွေကြမှာဘာနန္တာတွေကိုထားခဲ့ကြပါတယ်အတ္တလိုထားလိုက်တဲ့ဖျားပန်တွေကြောင့်ပရိသတ်တွေစီကချွင်းတဲ့တွေဖျားရှင်စီမရောက်တော့ဘူးပေါ့တရားနာပရိသတ်တွေကလည်းဘာနန္တာလေးတွေရပန်တွေကိုမြင်ပြီးအမောပြေကစိတ်တွေကြည်လင်လာပါတယ်တရားနာရတာလည်းအရင်ကတည်းကကြည်ညိုညိုရှိလာတယ်အဲ့ဒီအချိန်ကစပြီးဖျားပန်လူတဲ့တလေးကစတင်လာတယ်လို့ဆိုပါတယ်ဘာဘာနာမဟုတ်တဲ့အတွက်မာလာကနဝိလိပ
ပနောထထအပြည့်မရှိပါဘူးတအိုးနှအိုးလေးအိုးစသဖြင့်မိမိတို့ရဲ့ဖျားကြောင်းဆောင်နဲ့လက်ဖက်သလိုထားနိုင်ပါတယ်တအိုးသုံးအိုးစသဖြင့်မကနထမလို့နှအိုးလေးအိုးစသဖြင့်ဆုံကနထမလို့ဖျားဟောမရှိခဲ့ပါဘူးဒါကြောင့်ဖျားပန်းအိုးကိုဆုံးမခွဲပြီးလူရနာကဗုဒ္ဓဘာသာရဲ့ယူဆမှုဘူးဆိုတာသိကြပါပဲ မိမိတို့ရဲ့ဖျားကြောင်းဆောင်နေတာကဘယ်နှုတ်မှတင့်တယ်မယ်ဆိုတာကိုချင့်ချိန်တတ်ဖို့အရေးကြီးပါတယ်။တချို့ကရရရွေးကြောင်းအတိတ်ထံတွေကြောင်းအရေးအတွက်မျိုးမျိုးလူကြပါတယ်။ဘလိုပဲလူလူကုသိုလ်ကကုသိုလ်ပါပဲ။ဖျားပန်းတွေလမ်းတော့ဖျားကြောင်းဆောင်လဲမင်္ဂလာကျက်တည်တူတာပေါ့။ဒီလိုဆိုရင်ဖျားပန်းဟောဘယ်နှုတ်ထားရမလဲဆိုတာမသိသေးတဲ့သူတွေလည်းတည်သွားပြီလို့ထင်ပါတယ်။နားဆင်ပေးကြတဲ့